ဟုတ်မင်္ဂလာပါရှင်ဟုတ်မင်္ဂလာပါရှင်ဟုတ်ဒီနေ့ရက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 ်ဒ
အဆင်ပြေပါတယ်ပျော်စရာလည်းကောင်းတယ်ဒီလိုညီမရယ်လည်းဆုံမျိုးရိုက်ရတာအမှတ်တရပါပဲဟုတ်ဒီလေးရိုက်တဲ့နှစ်စုံထဲမှာပဲဘယ်အစုံလေးပြီးပြီးသဘောထားလဲအမနှစ်စုံလုံးသဘောကျတယ်ခုနဘီဒါရောင်လေးကလည်းဟိုအမဝိတ်ခဲတဲ့ပုံစံမျိုးလေးပေါ့နော်ပထမတစ်စုံကကြာတော့လေဒီဟာကြာတော့လေကိုယ်ကြိုက်တဲ့ကြက်သွေးရကြာတော့အမကြိုက်တဲ့ပုံစံဆိုတော့ဟိုတစ်စုံတစ်မျိုးစီပဲပေါ့ကြိုက်တယ်နှစ်ခုလုံးကြိုက်တယ်ရှင်ဟုတ်ကိုယ်ကိုယ်တိုင်းနဲ့မြန်မာပုစုံနဲ့ရုပ်ဝင်နေတာပြီးတော့စိုင်းနေလဲခွင့်လာဆိုတော့ဟုတ်ကဲ့ရှင်ဟုတ်ဒီရဲ့ပေါ့အားခါချင်လေးပေါ့ဘလို့ဟာဘလို့များဖြစ်လဲဒါလေးပြောပြတယ်အမကနှစ်ခုရှိရပေါ့အဲဒီဝတ်တဲ့သူအနေနဲ့ကြည့်မယ်ဆိုလို့ရှင်တော့အမတို့မြန်မာအခုပွဲဝဲလန်းနေရလဲအရင်များအခု Facebook Kids ဆိုပို့တော်မှဆိုသေးရနော်ဝတ်ပြီးဝါရင်နောက်တစ်ခေါက်ထပ်မဝတ်ချင်ဘူးနောက်တစ်ခါကျတော့လဲချိတ်ပဲဝတ်ချင်တာအဲ့လိုချိတ်ပုံစံလေးဝတ်ချင်တယ်ဆိုအဲ့တော့လဲဟိုချိတ်အစစ်ကြောင်လဲဈေးကကြီးရဲဆိုတော့တစ်ချိန်လုံးဘလို့တစ်ချိန်လုံးလဲဟိုခဏခဏလုံးမဝတ်ဘူးဒါမျိုးလေးကြတော့ချိတ်အစစ်အတိုင်းပဲဟိုဝတ်ရတာလဲပေါ်ပေါ်ပေါ်ဘာလေးလဲဖြစ်တယ်အယောင်သေးရလဲစုံတယ်ဟိုမသိတကယ်ခုနကသေချာခိုင်းကြည့်နေတာချိတ်အစစ်လားမသိတကယ်ဒါအတူတာပဲဆိုအဲ့လိုမျိုးပေါ့နော်အဲ့တော့ထဲလဲလဲခဏခဏဝတ်လို့ရဈေးနှုန်းကြည့်လိုက်တော့လဲအယံကိုသက်သားဒီဟို3-4000လောက်နေပေါ့နော်3000လောက်ပဲရှိမယ်ထင်တယ်အလောက်လောက်နေဟိုဒီလိုလေးရတယ်ဆိုတော့ဘာဖြစ်ဖြစ်ဒါပွဲတိုးတယ်နောက်တစ်ခါကျတော့အမခုနဆိုင်ဖွင့်ထားဆိုတော့ရောင်းတဲ့သူအနေနဲ့ကြည့်ရဆိုလို့ရှင်အဲချိတ်ကလေးက3000အင်ဂျီလေးကပိတ်စာလေးကဟို1000ခွဲလောက်ဆိုလို့ရှိရင်ကောင်းကောင်းလေးရနိုင်ပြီလေအဲ့တော့ဝမ်းဆက်လေးကတော့ဆိုလို့ရှိရင်လည်း5000လောက်ပဲကုန်ပြီးလူကြီးတွေမှာပဏာန်လည်းရတယ်အဲအထဲထဲလေးထဲတယ်ပေါ့နော်အဲ့တော့နှစ်ခုလုံးပဲကကြည့်ရင်တော့အမနှစ်ချက်လုံးနေနေတော့သဘောကျတယ်ဒီလိုချိတ်ကလေးအများကြီးထွက်တော့အမတို့ပွဲတက်လည်းတင့်တယ်ပေါ့နော်ဟုတ်တယ်ဟုတ်ကူပါရလေဒီဘဝဆက်လေးမျိုးဝင်နေတော့သဘောဝဆုံးဝချင်းနဲ့ဟုတ်ကဲ့ပါရှင်မမဝတ်စုံကတော့မျိုးသမီးတိုင်းလည်းရှိတယ်မိန်းကလေးတိုင်းလည်းရှိနေရပါပဲဒါကိုနဲ့လိုက်ဖက်တဲ့ဝတ်စာတွေဟိုဝတ်တက်တာများပါရဲ့အခုကတော့လေဘာဖြစ်ဖြစ်မြန်မာဝတ်စုံလေးကိုကိုလိုပဲဆွဆွမြဲမြဲဝတ်ကြရဲအဲဒါလေးကိုတမိုးထားပြီးဝတ်ကြရဲတကြောင်မလို့ပဲကျေးဇူးတင်ပါတယ်ပြောချင်ပါဟုတ်ဒီလက်ရှိကတည်းကဟုတ်ဆောင်နေနေပါတယ်ဖြစ်နေမှာလက်တလုံးကတော့အမဟိုအစိတ်ဆိုတဲ့ရုပ်ရှင်ရိုက်နေပါရှင်အစိတ်ကဟိုကအောင်ခင်မင်းကဒါရိုက်တာကိုမင်းဦးဟုတ်တော့ကြောထက်အောင်ပါတယ်ကြောထက်စော်ပါတယ်ဟိုမယ်လိုဒီပါတယ်နှစ်စုပါတယ်ဟုတ်ဝိတ်တွေရကြပါလိမ့်ဝိတ်ကြပါဒီကားအတွက်ချခိုင်းတာဒါရိုက်တာဒီကားဆက်ဟုတ်တယ်ရှင်ဟုတ်ဘယ်သူဇက်ကောင်ဘို့ဒီဝိတ်ချတယ်ဇက်ကောင်ကတော့ဟိုဒီမယ်ရီတောင်ရောင်းမြန်လှန်လိုက်အိုက်ဟာပဲတခြားစီရကုန်နေကကိုကရိုက်တာမဟုတ်တဲ့ဟိုကရိုက်တာမျိုးပေါ့နော်ဇလန်ချဲလန်ချ်လည်းဖြစ်တယ်ဟိုဟာစမ်းလည်းစမ်းပါတယ်ဒီကားလေးထွက်လာရင်တော့အမြင်တစ်မျိုးတောင်ပြောင်းသွားမယ်လို့ထင်နေရှင်ဟုတ်ဘယ်လိုပါလိုက်တာလဲကြည့်ကြည့်လိုက်ပါစောင်းမျိုးရပြပြပြောပါဟုတ် I mean လုံးချင်တဲ့ဟာအရင်ကအခုလုံးနေရပြီဆိုရတယ်ဟုတ်တယ်ဟုတ်တယ်အရင်တော့တိတ်ကားတွေမရိုက်ခဲ့ဘူးပေါ့လေဟုတ်တယ်အရင်လည်းပြုတ်ဆောင်ကောင်းလေလူကတော့ချီချူပါတယ်ဘလို့ကန်တာလည်းပုံမှန်ပြောတာပေါ့တမောက်စီကိုအိုင်းနီယာရိုက်ပြီးရဲ့ညတော့ဟာပေါ့သူရဲ့အရင်ကောင်းတယ်နော်မိတောင်းလေးရမ်းတော့သူက messenger နဲ့နေပို့လာပြီးတော့ဟောအကယ်ဒမီပြပီးသားသူတယောက်ကဒီလိုချီးကျူးရဆိုတော့ပေါ့သူရဝန်တာတာပေါ့လို့ဂျင်းနေပါတယ်လို့ပြောတယ်လို့ thank you ပါလို့တော့ပြောလိုက်ပါရှင်ဟုတ်ဟောဂျားထဲမှာမလို့ပြူကြာပါရဲ့လေအဲ့ဒီအချိန်ကာလတွေပဲနောက်နောက်ရမိတာမျိုးရှိတာပါအဲ့အချိန်တော့အမပညာသင်တာဆိုတော့အမနောင်နာတော့မရှိပါဘူးရှင့်ဘာဖြစ်လို့ဆိုတော့ဒါလည်းဟိုကိုတက်ဟိုကိုကိုကို invest လုပ်တာပေါ့နော်ကိုကိုကိုဝမ်းစာဖြည့်တယ်အမစတဲ့နေရာအတွက်ကြောင့်မလို့အဲ့အချိန်เนี่ยလဟတ်သမဖြစ်ခဲ့ပါဘူးရှင့်ဟုတ်ဟုတ်ကူတကြောပြန်ပေါ့အခုလက်ရှိမှာပြန်ပြီးအောင်မြင်လာတဲ့ပုံမှာဘယ်လိုမျိုးလေးပြန်တော့တက်မိလဲအားရကျန်နေမှုတိုင်းတာဒါတော့အမအမြင်နဲ့ပြောပါတယ်ဟိုကိုနေရတာအရင်ဖြစ်ချင်းနေတဲ့ဟိုနာမည်ကြီးနုပညာရှင်အောင်မြင်တဲ့သူတယောက်အမြင်နဲ့ဖြစ်ချင်တာပေါ့လေနော်ငငယ်တော့ကျတော့ကွာမော်ရယ်ဘွားလောက်ပဲဟိုနာမည်ရခဲ့တာဆိုတော့ဒီလိုမျိုးကကို့အတွက်အိမ်မက်ပဲအဲ့လိုမျိုးတစ်ခါမှလည်းမစင်စားဘူးပြန်ဖြစ်မယ်လို့လည်းဟိုမထင်ခဲ့ဘူးပေါ့နော်ဒါကတကယ်ကိုဖျားပြီးတယ်ဆိုတော့အမထီပေါက်တာထက်တော့မှအများကြီးပျော်တယ်ဒီစုကပတ်စံပေးရင်လည်းဝယ်လို့မရတဲ့စုပရိသတ်ချစ်တယ်ဆိုတာချစ်ချင်းကိုပတ်စံနဲ့လဲလို့မရတဲ့စုဆိုတော့ဒါအမအတွက်တကတော့ဟိုမြေပြောပါဆိုရင်တော့မဘလို့စကားလုံးနဲ့ပြောပြီးတော့ဝမ်းသာရမလဲပီတိဖြစ်ရမလဲဆိုတော့ပြောပြဖို့တော့မှခက်တဲ့အခြေအနေပါရှင်ဟုတ်ဘယ်လိုလဲအဲ့လိုမျိုးပြန်ဖြစ်လာတဲ့ကိုမတ်ခဲ့ငယ်ကအိမ်မက်လေးတွေကိုဘာလေးနဲ့ထပ်ပြီးအကောင်းဆုံးပေါ်သွားအောင်လဲအခုချိန်
အမမခဲ့တဲ့အိမ်မက်တွေကိုကျွန်တော်အခုချိန်မှာကိုယ်ရလောက်အားပေါ့နော်အဓိကကိုဝမ်းစာပြန်လုံးမဲ့ကြိုးစားမယ်ကြိုးကြိုးနှွန်းနှွန်းနဲ့အမကိုထက်ကြီးရဲ့သူပဲဖြစ်ဖြစ်ငယ်ရဲ့သူပဲဖြစ်ဖြစ်အမတင်ချင်တဲ့ဟိုကိုအတွက်ဟိုဘယ်သူပဲရှိရှိပညာရှိရင်တော့ကိုကစီးကတ်တယ်အမဟိုလေ့လာတယ်သင်ယူတယ်အဲ့ဟာကိုလို့ကိုကိုအကောင်းဆုံးဖြစ်အောင်မယ်လုပ်မယ်ကိုစွမ်းရှိသူညံစွမ်းရှိသူအကောင်းဆုံးလုပ်မယ်ဒီဇိုင်းမတ်မတ်တာကိုပဲလုပ်မယ်ဂျန်နက်ဟာရဲ့ထက်ပေါ့အမဒီအလုပ်ကလေးပေါ်မှာပဲတန်ဖိုးထားပြီးတော့မှအမြင်နဲ့လုပ်သွားမယ်လို့ပဲစဉ်းစားပါရှင့်ဟာဘလူးနဲ့ဟောအစိတ်ကမှစုံနေခံနေပါတယ်ပါတယ်ပါတယ်အများကြီးပါမျိုးအမြင်လေးနဲ့တော့ပြစရရောလားမျိုးစကားပြောတော့အရင်ပြောဖွင့်မျိုးကဟုတ်တယ်စကားပြောလည်းပွင့်လင်းတယ်နော်တော့ဟိုသူကပုံမွင့်လင်းလင်းမနေတာထိုင်တာပါညာအကုန်လုံးဆိုတော့လေဟိုသူအစဉ်ပြေးလည်းပြေးတယ်မပြေးလည်းမဟုတ်စီဒါလေးတော့ဟိုမှာမဖြစ်ဘူးဒါပေမဲ့များသောအဖြစ်အရန် flexible ဖြစ်ပါတယ်မျိုးကလေရှူတင်မှာလည်းအစဉ်ပြေးတယ်ဟိုအစဉ်မပြေးတဲ့အကြီးအဲ့လိုမျိုးပါညာဘာမှတော့မရှိပါဘူးရှင့်ဟာသူကပြီးတော့အိမ်အောင်တယ်လေအိမ်အောင်တယ်ဆိုကိုယ့်ရဲ့တယောက်တည်းနေမှာပေါ့သူကဘယ်လိုမျိုးလေးတည်နေပြီးရမှရှိတယ်သူယောက်ျားမြူနေယောက်ျားမယူနေလို့တော့ပြောယောက်ျားမယူနေဆိုတော့မပါသူကဟိုယောက်ျားယူလိုက်လို့ရှိရင်နဲ့ဟိုမျိုးဆိုလို့ရှိရင်နဲ့သူပြောပြပါခန္ဓာကိုယ်ကမတူတော့ဘူးပေါ့နော်ဒါပေမဲ့ဟိုအမိဖြစ်သွားတော့လည်းဒါကိုသူတို့က accept လုပ်တယ်ပေါ့နော်ခန်ဟိုကလည်းပေါ့စီကြတော့ဒီလိုပိန်နေဆိုလို့ရှိရင်နှမျိုးတယ်ဒီလိုဖြစ်ဖို့အတွက်ကခက်ခဲပေါ့နော်အဲ့တော့လွယ်လွယ်ကူနဲ့ယောက်ျားယူပြီးတော့ဟိုလည်းကလေးမမွေးနဲ့ပေါ့နော်သူကတော့အဲ့လိုမျိုးအဲတစ်ဖက်ကလည်းဟိုဒါပေမဲ့ဟိုကလေးမွေးလိုက်ရင်လည်းဒါလေးကတအားချုပ်ဖို့ကောင်းတဲ့ဆိုကြောင့်နှစ်ခုပေါ့နော်ကောင်းတာလည်းရှိတယ်လို့ဆိုတာလည်းရှိမှာပေါ့ဒါတော့ဟိုယူလဲယူစီကျင်နေယူလဲမြူစီကျင်ခဏလေးဆောင်းလိုက်ပေါ့နော်ဒါအဲ့လိုပြောရှင်ကိုကိုတိုင်းကကိုကိုတိုင်းအမြင်နဲ့ယူကျင်တာတော့မပြောဘူးတောင်းမယ်လို့ပြောနေကြရင်ဟုတ်လားဟမ်ဘာဘာနဲ့လဲယောက်ျားယူရနေလားအဲ့ကဲတမီးရတော့ပေါ့စီဒီနှစ်အမကမရှိဘူးရှင်ဒီနှစ်ကတော့လေဟုတ်2020မှာရှိမှာဆိုတော့မင်းကတရင်လည်းအတူတူပါပဲဟိုလောလောဆယ်အဲ့လိုမျိုးကြီးတော့ပြုတ်ဖို့တော့ဘာမှတော့ plan မရှိသေးပါဘူး2020မှာဟုတ်ဒီမျိုးပေါ့မျိုးဆိုကိုကြိုက်တဲ့ချက်လေးဆိုဘာလဲမျိုးသူ့ဆိုတော်တော်များများသူ့ရဲ့အသားကြီးလာတာတော်မျိုးကအကုန်လှတယ်တော့အကုန်လှတယ်သူကလေအသားကြီးလေးလည်းလှတယ်လို့မျက်လုံးလေးမျက်စံလေးကျင်းတယ်အကုန်လှတယ်လက်ကလေးချောက်လေးလှပေါ့ဆိုတော့လက်တီချောက်တွေကမလှအောင်ငင်ငေးတွေကမလှအောင်ပေါ့ဆိုရင်လက်တီကဟိုငင်ငေးတဲ့အကြောတွေဒါအဲ့လိုအရင်အကြောပေါ်တဲ့အထဲမှာပါသူ့ဆိုရင်လက်ကလေးကြာလို့ဖောင်းဖောင်းပြစ်ပြစ်ပေါ့ဆိုရင်အဲ့လိုသဘောကျတယ်အဲ့တော့ကြာတော့ပြောတာရောစိတ်ထားတတ်တာရောဗောနော်အကုန်လုံးပွင့်ပွင့်လင်းလင်းပြောရေးတခါကြာမှမကြီးကြာတော့တချို့ဟာကြာတော့ကိုပြောချင်ပြီမဲ့လဲဟိုစိတ်ထဲမှာအော်မပြောရပါဘူးလေငါ့ကိုသူများနဲ့တမျိုးထင်ပါလိမ့်မယ်အဲ့လိုမျိုးအမြဲတမ်းစဉ်းစားရရှင်မျိုးဟာသူ့စိတ်ထဲမှာသူခံစားရဆိုလို့ရှင်ပွင့်ပွင့်လင်းလင်းပြောချလိုက်တာပဲလို့အမှန်ဆိုလဲရက်တီလိုက်တာဗောနော်အဲ့လိုမျိုးတော့ရှိရဗောနော်ဟောစီအားကြရတဲ့ချက်တွေလည်းရှိပါတယ်သူစီမှာဟိုတင်ယူရတဲ့ဟာတွေလည်းအများကြီးရှိရရှင်ဟုတ်ကဲ့အချောဆုံးသားလေးနဲ့ဆုံမှုလားဆုံမှုတယ်ဆုံမှုတယ်သူကဒါဟာတက်တာအဲ့ကလေးကဟုတ်တယ်ဆုံမှုရမကြီးတော့ကလေးချစ်တယ်ဆိုတော့ဟုတ်တယ်ကလေးဆိုရင်ကအရန်ချစ်အများကြီးပဲဟိုကလေးအိုင်ကလေးတော်တော်ထိုင်နေတငယ်ချင်းနေကလေးကဟုတ်လူသားလေးနဲ့ရှူတင်မှာဆုံတာရှူတင်မှာတော့မဆုံဘူးအမတို့ဒီ pre production ကဆုံနေတော့အရင်ကလည်းဆုံမှုပါတယ်ကလေးလေးနဲ့ဟုတ်သူကအရန်တန်ပြီးတော့ချော်ချော်တယ်ဟုတ်တယ်တန်တန်ချော်ချော်လေးနော်သူကတက်လဲတက်တယ်ဟုတ်မမျိုးအားကြတဲ့ချက်တွေကဘာမှဖြစ်နေမျိုးအားကြရတဲ့ချက်တွေဆိုရင်ဟမ်မျိုးကဟိုကိုကိုကိုဘယ်လိုပြောမလဲဟိုဒီပန်းနန့်ဖြစ်တယ်ဟိုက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 ွန်ထရိုးလုပ်နိုင်တယ်ဗောနော် main ကလေးဟိုအိမ်ရှင်မပြီးတာတယ်သားသမီးပုံမှန်လည်းသူဂယူဆိုင်နိုင်တယ်အလုပ်ပုံမှန်လည်းဟိုဂယူဒီဇိုင်းနဲ့လုပ်တယ်ဒါရရတော့ဘောက်စီအားကြရတဲ့အချက်တွေပါပဲကျန်နိုင်လည်းအများကြီးရှိပါသေးတယ်ဟုတ်ဒီနေ့ဒီဝေးချရတယ်ဆိုတော့ဘယ်လောက်လောက်ပဲရှိလဲဘောအခုက123ဟုတ်ကဲ့ရှင်ဟာဒီကားပြင်တော့ပုံမှန်ပြန်ပြီးတော့စားမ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 စားဖို့စားဖို့ကျိန်းတာအစားနဲ့ပဲခြာရပါရှင်ဟုတ်အစားနဲ့ပဲခြာရင်းနဲ့စားတယ်အစားပုံပြီးတော့အစားပုံပြီးတော့အရင်စားရွက်တစ်လိုက်မယ်လေးပါဦးနောက်ဝေးကြတော့အစားတော့ဒီနေ့ဝေးနေမှာပေါ့အစားတော့နဲ့ဝေးတော့ဝေးရဒါပေမဲ့ဟိုနီးနီးလေးနဲ့ဝေးပေါ့နော်စုတာစားကျင်နေဟာလေနောက်ပကံပြောပကံမျောဟုတ်ဟုတ်မှတ်တရတွေခက်ခဲလို့ရှိခဲ့လေပကံမျောကပုတ်ပားမှာအမတို့ရိုက်တယ်ဖွေးနဲ့ရိုက်တယ်ဟိုဖွေးနဲ့ရိုက်တာတော့အမတို့အပီးယူလဲညီပြီးသားသူနဲ့လဲဟိုအစဉ်ပြေးပြီးသားဆိုတော့အရင်အခက်ခဲပါညာတော့မရှိခဲ့ပါဘူးရာသီဥတုလေးအေးတာတော့အမှတ်တရပဲအရင်အေးတယ်နောက်တော့ပုတ်ပားတောင်တနေ့ကိုတက်စင်သုံးခေါက်လောက်လောက်လို့ပါကျွမ်းသလားမမင်းနဲ့ပေါ်တဲ့အောင်စင်ရတော့ကျွမ်းနေဆိုတော့ဟုတ်ဟုတ်ကျန်တာတော့နည်းနည်းလေးကျန်သေးရန်ကုန်မှာဆိုက်ရိုက်ဖို့ရှိသေးရှင်ဟုတ်ခုကတော့ဝိတီတက်လာလို့ပြောတယ်အတက်စင်းတွေလောက်ရညာပြီဟုတ်လားကြောက်အောင်မဟုတ်လားသူတို့တက်လာတယ်အတက်စင်းတွေတနည်းခုနကရှင်းခေါက်လောက်လောက်ရဟုတ်တယ်ဟုတ်တယ်ဝေးရပုံများတာပေါ့အမားနှစ်ခေါက်သုံးခေါက်လောက်ပဲလောက်ရသူကတော့နောက်ရက်တွေပါဆက်ပြီးရိုက်တော့ဟိုသူအများကြီးလောက်ရတယ်ဟုတ်တာဘယ်လိုလဲမင်းကြောက်
ဟာလေဒီကောင်းစင်လေးလာမင်းအပြိုကြီးကိုဟာရေရေအပြိုကြီးလည်းမဟုတ်ပါဘူးခုနအပြိုကြီးကတော့တစ်ချက်တည်းမကြိုက်ကြဘူးမကြိုက်တယ်ပေါ့စီအပြိုကြီးဆိုတဲ့ခုံကဒါအကြိုက်ထိမ့်သိမ့်နှားမှာအပြိုကြီးစွာရတာနှမဆိုရင်ငငယ်လေးနဲ့ယောက်ျားကြီးကအပြိုလေးပဲရမယ်အပြိုလက်တို့ရတာအခုအပြိုကြီးစွာအရန်ကဒါထိမ့်သိမ့်နှားတဲ့ဟာထိမ့်သိမ့်နိုင်စွာအရန်ရှိရဲ့မိမမှာအပြိုကြီးဆိုရဲရယာတူကိုရတာအဲ့ဒီညဘယ်လိုတိုင်းနေကိုဘယ်လိုဖြတ်သားမလဲ။အာဘယ်လိုတိုင်းညမှာဟိုအဲ့ဒီကတော့ shooting ရှိရယ်။အလုံးလုံးမယ်။အဲ့ပကံမျောလေးစိုက်ရိုက်မယ်။အမ73 45ပကံမျောရိုက်မယ်။နောက်တော့14ရက်နေ့ညနေပိုင်းကိုဟိုဘန်နီဖြိုးသူ့ရဲ့ show ပွဲလေးဖိတ်ထားရှိရယ်။ဘန်နီ show လေးတောင်းမယ်။အဲ့ဒါပဲ။တစ်တော့မှလေးဟိုဒီဘန်နီလေးတိုက်ပြီးတော့တင်လာချစ်သူလာဘောတချို့ကမင်းကြီးညာ။အဟုတ်ဟုတ်ဇဝင်ငန်းတဲ့ဟာတွေပဲအကုန်လုံး။စိတ်ကူးပြီးတော့အကောင်လုံးလောက်တာပဲကွာအခွင့်ရင်းရရင်ရတယ်လို့ပဲမသိရင်အတွဲလို့လို့ပါလို့အမြင်နဲ့တော့တင်တာပဲရုပ်တည်ပဲသိတဲ့တွေကိုအထင်ကြီးစေချင်တာပေါ့ဒါအတိုင်းရန်ထင်ကြီးစေချင်တယ်လက်ထက်စာချုပ်အောင်တင်လိုက်တာကြည့်ဘယ်သူမှလည်းထင်မကြည့်အဲ့တော့လည်းတင်တော့တင်တာဒါပဲရည်ကြတာပဲဟုတ်ဟုတ်ကဲ့ပါအမဒီအနုပညာအလုပ်တွေအကောင်လုံးကိုစမ်းရှိသည့်ဉာဏ်စွမ်းရှိသည့်အကောင်လုံးစူးစမ်းနေပါလို့ပြောချင်ပါအချင်းဆက်လက်ပြောလာပေးပါအောင်လို့ဟုတ်ကျေးဇူးပါ